ဩဂုတ်လအတွင်းထိုင်ဝမ်လေကြောင်းကာကွယ်ရေးဆောင်တွေကိုတရုတ်စစ်လေရင်အစင်ပေါင်း440ကျော်ဝင်ရောက်ခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဩဂုတ်လအတွင်းထိုင်ဝမ်ဟာတရုတ်ရဲ့လေကြောင်းမှကျူးကျော်ဝင်ရောက်မှုစံချိန်တင်ရေးအတွက်နဲ့ကြုံခဲ့ရပြီးထိုင်ဝမ်ရဲ့လေကြောင်းကာကွယ်ရေးဆောင်တွေသို့တရုတ်စစ်လေရင်အစင်ပေါင်း440ကျော်ဝင်ရောက်ခဲ့တယ်လို့သိရပါတယ်။တရုတ်ဘက်ကတော့ဒါကိုတမင်တသက်အင်အားပြတဲ့နည်းနဲ့သုံးနေတာလည်းဖြစ်နိုင်ပါတယ်။American Little Monday Democracy Snitch ကျင့်သုံးတဲ့ထိုင်ဝမ်ကျွန်းကိုလာရောက်မှုကိုတရုတ်ကအမျက်ဒေါသထွက်နေပါလိမ့်။လူဦးရေ23သန်းနေထိုင်တဲ့ထိုင်ဝမ်ဟာတရုတ်ရဲ့ကျူးကျော်မှုကိုခံရနိုင်တဲ့အန္တရာယ်အောက်အမြဲတစေကြာရောက်နေခဲ့ပြီး Democracy Snitch ကျင့်သုံးပြီးကိုမင်းကိုချင်းအုပ်ချုပ်နေတဲ့ထိုင်ဝမ်ဟာ၎င်းတို့ရဲ့ပိုင်နဲ့နယ်မြေတစ်စိတ်တစ်ပိုင်းဖြစ်ကြောင်းတရုတ်တို့ကအခိုင်အမာပြောဆိုနေပါလိမ့်။တရုတ်ဟာ One China Policy ကိုခုထက်ထိတိုင်ခိုင်ခိုင်မာမာဆွဲကင်ထားတော့ဖြစ်ပါလိမ့်။တိုင်းပြည်ကို American Allotor Okra Nancy Pelosi နဲ့တခြားနိုင်ငံရေးပုဂ္ဂိုလ်တွေလာရောက်မှုကိုကန့်ကွက်တဲ့အနေနဲ့တရုတ်ကထိုင်ဝမ်ကျွန်းနီးတဝိုက်မကြုံဘူးလောက်တဲ့စီးရီးလေ့ကျင့်မှုတွေလှုပ်ဆောင်ခဲ့စဉ်ဩဂုတ်လအတွင်းကထိုင်ဝမ်ရဲ့လေကြောင်းကာဝေးရေဆုံတဲ့တရုတ်စစ်လေယာဉ်တွေကျူးကျော်ဝင်ရောက်မှုတိတိတတမြင့်တက်ခဲ့ပါတယ်။ဩဂုတ်လအတွင်းဂျက်တိုက်လေယာဉ်အများစုပါဝင်တရုတ်လေယာဉ်446စင်းဟာထိုင်ဝမ်လေကြောင်းကာဝေးရေသမတ်ဆုံး ADIZ ထဲကိုဖြတ်ကျော်ဝင်ရောက်ခဲ့ပြီးထိုင်ဝမ်ကာကွယ်ဝင်ကြီးဌာနကထုတ်ပြန်တဲ့ကိန်းဂဏန်းအချက်အလက်တွေကိုအခြေခံပြီး AFP သတင်းဌာနကပြောပါတယ်။ဒီလိုဩဂုတ်လတလတည်းရှိတဲ့အရေးအတွက်ဟာ2029ခုနှစ်တစ်နှစ်လုံးစာလင်းရင်တွေဝင်ရောက်ခဲ့တဲ့အရေးအတွက်ထက်အကြိမ်ပေါင်း380လောက်ပိုများပါတယ်။2022မှာလက်ရှိချိန်ထိထိုင်ဝမ်လေကြောင်းကာကွယ်ရေးသမတ်ဆောင်တဲ့တရုတ်လင်းရင်တွေဝင်ရောက်ခဲ့တဲ့အကြိမ်ကြီးဟာ1000ကျော်ရှိခဲ့ပြီး2021ခုနှစ်ကရှိခဲ့တဲ့969ကြိမ်ထက်ကျော်လွန်သွားပြီဖြစ်ပါတယ်။ထိုင်ဝမ်က၎င်းတို့လေကြောင်းကာကွယ်ဆောင်တဲ့တရုတ်လေယာဉ်တွေဝင်ရောက်ခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးအချက်လက်တွေကိုလွန်ခဲ့တဲ့နှစ်နှစ်ခန့်ကအစတင်ပြီးပုံမှန်ထုတ်ပြန်လေးရှိပါတယ်။ဩဂုတ်မတိုင်မီအများဆုံးစံချိန်တင်တဲ့လဟာ2021အောက်တိုဘာဖြစ်ပါတယ်။ထိုင်ဝမ်ရဲ့လေကြောင်းကာကွယ်ရေးသမတ်ဆောင်ဟာ၎င်းရဲ့ဝင်ရင်ပိုင်နဲ့ထက်ပိုမိုကျပြန့်ပြီးတရုတ်ရဲ့လေကြောင်းကာကွယ်ရေးဆောင်နဲ့တစ်စိတ်တစ်ပိုင်းတည်းထက်လျက်ရှိပြီးတရုတ်ပြည်ရဲ့လေကြောင်းကာကွယ်ရေးဆောင် area အချို့တော့ပါဝင်နေပါတယ်။တရုတ်သမ္မတရှီကျင်းပင်လက်ထက်တရုတ်ရဲ့ထိုင်ဝမ်ပေါ်စစ်အင်အားပြချိန်ချောက်မှုဟာပိုတိုးလာခဲ့ပြီးထိုင်ဝမ်အနီးတစ်ဝိုက်မှာစစ်ရေးလှုပ်ရှားမှုမြင့်တက်လာခြင်းကလည်းတပ်တန်းရင်ဂျက်တက်လေရင်အုပ်ကိုပိုင်ဆိုင်ထားပြီးတရုတ်ထက်စစ်လက်နက်အင်အားနှိမ်ပါနေတဲ့ထိုင်ဝမ်စစ်တပ်ပေါ်ဖိအားတွေပုံမကျရောက်စေခဲ့ပါတယ်။